မြို့တော်လာရေးမှပုံနကားလို့ MRTA အနေနဲ့ဘယ်လိုခက်ခဲနေတာနေပြီးတော့လှုပ်ဆောင်နေလဲရှေ့ဆက်မှာရောဘယ်လိုစီစဉ်တွေချမှတ်ပြီးတော့လှုပ်ဆောင်ဖို့ရှိလဲဆိုတာကိုပြောပြလို့ရသလားအခြေချုပ်ပြောပြပေးပါလားခင်ဗျ။ဟုတ်ကဲ့ကျွန်တော်တို့ MRTA အနေနဲ့ကတော့ဟိုရခင်ကလည်းတော်လန်ရေးမှာနော်ဆန္ဒပြတဲ့လမ်းစဉ်ကနေပြီးတော့မအောင်မြင်နိုင်မှန်းသိလို့ရနိုင်ပုံမပေါ်တော့လို့တန်းတကင်လမ်းကြောင်းကိုအပြုပြီးတော့ရွေးချယ်ပြီးတော့ဒါတော်လန်ရေးအင်အားစုလေးတွေကနေပြီးတော့ PPTF MEPP MRTA ဆိုပြီးတစ်စင်းကျွန်တော်တို့မြင့်တင်ပြီးတော့ဒါလှုပ်ဆောင်လာခဲ့တာပဲဒီရှင်မှာလည်းကျွန်တော်တို့ဟိုဘယ်လိုပြောမလဲအဖွဲ့အစည်းအနေနဲ့ဒီတော်လန်ရေးအမြန်ပြီးမြောက်ဖို့ဆိုရင်ကျွန်တော်တို့မှာလိုအပ်ချက်တွေအများကြီးကိုပြုပြင်ရတယ်ရှိတယ်ကျွန်တော်တို့ဘက်ကအရေးသေးပိုင်းရောစုပွဲမှုပိုင်းရောမြင့်တင်ကြရတယ်ရှိအဲ့ဒါတွေကိုလည်းကျွန်တော်တို့ဒါဒီလိုဆိုင်စ조사ပြီးလောက်ဆောင်နေတယ်ကျွန်တော်တို့ဒီဟာစီရေးချင်းနေမြင့်တင်နိုင်ဖို့လက်နက်အင်အားတွေဖြည့်တင်နိုင်ဖို့ ਨੇ နော်စီရေးမျိုးမှန်ချက်နိုင်ငံရေးမျိုးမှန်ချက်တွေကိုကျွန်တော်တို့မြေပြင်အင်အားစုတွေနောက်တစ်ခုကကျွန်တော်တို့ရဲ့အစိုးရပြည်သူ့အစိုးရ energy နဲ့ပူးပေါင်းပြီးတော့အစဉ်ချင်း조사အကောင့်ထည့်ဖော်နိုင်ဖို့ပြောခဲ့တယ်လို့ကျွန်တော်တို့ရဲ့စီရေးအရေးချင်းနေလူဝင်အားလက်နက်အင်အားတွေကိုဖြည့်တင်ဖို့အဖွဲ့အစည်းကိုလည်းကောင်းတဲ့ကောင်းအောင်ကျွန်တော်တို့ဖန်တီးဖို့ပြင်ဆင်နေပါတယ်ဒီလာမယ့်တော်လိုင်းရေးကာလတွေမှာကျွန်တော်တို့လူလူအတွက်ထေချာတဲ့အဆုံးဖြတ်တစ်ခုကိုအမြပြန်အဖွဲ့တွေအဲ့ဒါကျွန်တော်တို့ပြည်သူရင်းနှီးပူးပေါင်းပြီးတော့ကျွန်တော်တို့အမတီအနေနဲ့ပူတိုင်းလဲပြောင်းလဲပြင်ဆင်မှုတွေဆင်းဆင်းလုပ်ပြီးတော့ဒါရယူပေးဖို့ကျွန်တော်တို့ဤစဉ်နေပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တဘောပေါက်တယ်ခင်ဗျအခုမြေပြင်မှာအဖွဲ့တွေများလာပြီးတော့လက်နက်အချင်းချင်းအဖွဲ့တွေအချင်းချင်းကြားမှာပေါ်တိုင်းနေတဲ့ပဋိပက္ခတွေရဲ့အခြေအနေကိုရောအခုနေတဲ့ဘယ်လိုမြင်လဲ COC ချက်ရောက်ကုန်အမှန်တွေကောက်ကွန်တက်တွေအစင်ကိုတော့ထားလိုက်အောင်ပေါ့နော်မြေပြင်မှာ TT ရောင်းနဲ့ CC လောလောပူပါဆောက်ရွက်ဖို့ဆိုရင်အခုနေတဲ့ဘယ်လိုပြောနိုင်မလဲဟုတ်ကဲ့ဒါကတော့လေ့ဖြစ်တာရှိတဲ့သဘောပါပဲကျွန်တော်တို့လိုဟိုရင်းချင်းမှုတွေနှိမ်ပါနေတဲ့အသိပညာတွေနှိမ်ပါနေတဲ့နိုင်ငံရဲ့အတွေ့အခေါ်တွေနှိမ်ပါနေတဲ့နိုင်ငံတနိုင်ငံကလူသားအစုအဖွဲ့မပြောနဲ့တခြားနေရာတောင်မှဒီလိုမျိုးတွေကရှိတတ်ပါတယ်။ဒါကအရေးကြီးတဲ့ပြဿနာလို့လဲဆိုလို့ရတယ်လို့ဖြေဖို့ဖြစ်စဉ်တစ်ခုလို့လဲအဲကျွန်တော်တို့တွေးလို့ရပါတယ်။ဘယ်လိုပဲဖြစ်ဖြစ်အခုနာပြောတဲ့အစုအဖွဲ့တိုင်းမှာရှိတဲ့ခေါင်းဆောင်ငယ်တွေကကိုယ့်ရဲ့ဦးတည်ချက်ကဘာလဲ။အကိုယ့်ရဲ့ယူရချက်ကဘာလဲဆိုတာကမြေပြင်ခေါင်းဆောင်ငယ်တွေကအစနော်ကျွန်တော်တို့တိုင်းနာလက်နက်ကိုင်ခေါင်းဆောင်တွေအလဲနော်အစိုးရခေါင်းဆောင်တွေအဆုံးပေါ့။အဲကျွန်တော်တို့ရဲ့ဦးတည်ရကျွန်တော်တို့ရဲ့အကျိုးစီးပွားကိုကြည့်ပြီးတော့ဒီပွတ်တိုင်မှုတွေကိုကျွန်တော်တို့ရှော့ချနိုင်ပါတယ်။အဓိကကတော့လဲအဲကျွန်တော်တို့ကဒီအလုတ်တစ်ခုတည်းကိုပေါ့ပုံလမ်းကြောင်းတစ်ခုကိုသွားနေပြီလို့ဒီနေရာမှာအစုအဖွဲ့ဆိုတဲ့နာမည်တွေအဲခေါင်းစဉ်တွေအောက်မှာအဲကျွန်တော်တို့သတိလက်လွတ်ပေါ့နော်ဟောသတိလက်လွတ်ဖြစ်သွားတာကနေပြီးတော့ပို့တိုင်မှုလေးတွေရှိတာအစုအဖွဲ့ဆိုတာကိုကြည့်လိုက်တယ်ကျွန်တော်တို့ကခေါင်းဆောင်တစ်ယောက်ကအစုအဖွဲ့ကအလေးထားရမှာအရေးကြီးပါဒါပေမဲ့ကျွန်တော်တို့ဒီကနေ့အစုအဖွဲ့တည်းကျွန်တော်တို့ရဲ့အစုအဖွဲ့ဥပမာကျွန်တော်ဆိုရင်ကျွန်တော် MRD ထက်ပိုကြည့်ရမှာကဘာလဲဆိုတော့ကျွန်တော်ရဲ့ကျွန်တော် MRD အဖွဲ့စည်းကိုပိုကြည့်ရမယ်အဲ့ဒီ MRDA အဖွဲ့အစည်းတဲ့ဘယ်သူကိုပို့ကြည့်ရမလဲဆိုတော့ပြည်သူကိုပို့ကြည့်ရအောင်ကျွန်တော်တို့အဖွဲ့အစည်းတိုင်းကနော်ပထမတော့ကိုယ့်အဖွဲ့အစည်းကြည့်ရမယ်ဒါပေမဲ့အရေးကြီးလာရင်ကျွန်တော်တို့အဲ့ဒီထက်ပို့ကြည့်ရမယ်ဟာရှိကျွန်တော်တို့ပြည်သူပေါ့အခုတော်လိုင်းရေးလမ်းကြောင်းပေါ်မှာလဲကျွန်တော်တို့ကပြည်သူရဲ့အကျိုးစီးပွားကိုကြည့်ပြီးတော့ကျွန်တော်တို့ချင်းနော်မလိုလားတဲ့ပြဿနာတွေကြောင့်ဒီအကျိုးစီးပွားပေါ့နော်ပြည်သူရဲ့အကျိုးစီးပွားပြည်သူရဲ့လွတ်မြောက်ငြိမ်းချမ်းမှုကိုရှာဖွေနေတယ်ဆိုတဲ့လမ်းစဉ်ကနေပျောက်ပြီးတော့အဖွဲ့အစည်းလောက်မှရင်ရပ်တန့်သွားရင်တော့ဒါပုတ်တိုင်မှုတွေကပုံပေါ်ကြီးထွားလာနိုင်တယ်အဲ့လိုမဖြစ်ဘဲနဲ့ကျွန်တော်တို့အဖွဲ့အစည်းကဘာအတွက်ဖွဲ့ထားတာလဲ။နော်ကျွန်တော်တို့အဓိကဘာလုပ်လဲ။သူတို့ကလည်းဘာအတွက်ဖွဲ့တာလဲ။သူတို့အလုပ်ကဘာလဲဆိုတာတွေကိုကျွန်တော်တို့မေးပြီးတော့ကျွန်တော်တို့တူညီတဲ့ပုံစံဖွဲ့ပြီးတော့သွားနိုင်မှာ။အဲ့လိုဆိုရင်တော့ပုတ်တိုင်မှုတွေရှင်းချနိုင်မယ်။ဘာပြောသွားနိုင်လဲ။တော်လိုင်းအတွင်းမှာပေါ့နော်။လက်လက်ကိုင်လာကြတဲ့ပြည်သူ့ကော်မတီတပ်ဖွဲ့ PDF ရဲဘော်တွေတော်လိုင်းအင်အားစုတွေရဲ့တာဝန်ခံကောင်းဆောင်တွေဖြစ်လာပြီးတဲ့နောက်မှာဆိုရင်ပေါ်တကားအနေနဲ့အဲ့ဒီကောင်းဆောင်ပြင်းမှာဘယ်လိုအရေးချင်းခံယူချက်တပေါ်ထားရရှိတဲ့လို့အမြင်နဲ့ပြဟုတ်ကဲ့ကောင်းဆောင်ဆိုတာကတော့ကျွန်တော်တို့အစုအဖွဲ့တစ်ခုရဲ့ကိုယ်ဟာကောင်းဆောင်ဖြစ်လာပြီဆိုရင်ကို့နောက်မှာရှိနေတဲ့ဒီအစုအဖွဲ့အင်အားပြည်သူဒါတွေရဲ့အကျိုးစီးပွားပုံပြတိုးတက်မှုကိုပဲအဓိကကြည့်ရတယ်ကောင်းဆောင်ဟာအလုပ်ပိုင်းမှာပုံမတော်ဝင်မှုရှိရကောင်းဆောင်ကဗိုလ်ချုပ်မဟုတ်ဘူးကိုယ်နောက်မှာရှိတဲ့အင်အားစုကိုယ်နောက်မှာရှိတဲ့အဖွဲ့အစည်းကိုယ်နောက်မှာရှိတဲ့ပြည်သူရဲ့တာဝန်တွေကိုခေါင်းခံရမယ်သူဖြစ်တယ်တာဝန်ခံရမယ်သူဖြစ်တယ်အဲ့ဒီလူတွေကပြဿနာကိုလည်းကိုကပဲအဓိကဥဆောင်ခေါင်းခံရင်ဆိုင်ပြင်ရှင်းရမယ်အခက်ခဲတွေကိုလည်းကိုကပဲအဓိကဥဆောင်ခေါင်းခံကြော်ဖြတ်ရမယ်ပုံပြတိုးတက်မှုကိုလည်းကိုယ့်ရဲ့တကူရည်တက်ကြော်ပြီးတော့ဘွာခေါင်းဆောင်တယောက်ဖြစ်တဲ့အလျောက်ကိုယ်နောက်မှာရှိနေတဲ့ကိုယ်အားကိုယုံကြည်တဲ့ကိုယ်နောက်မှာပါနေတဲ့ကိုယ့်ရဲ့
အကျိတ်အောင်မလို့ပြောလို့ရတယ်လူတို့တောင်ချင်းစီနှမအဖွဲ့စီနှမပြေသူဒီအပေါ်မှာဟိုဟာအမြဲတမ်းအမြဲတမ်းဒါကိုအကျိုးစီးပွားတဲ့ကြော်ပြီးတော့နေရာရဲ့ကိုပြောတို့တမ်းမှုအကြည့်ပေးနေရမယ်ဆိုတာမျိုးအဲကျွန်တော်ပြောချင်တယ်အဲကျွန်တော်တို့လက်ကျွန်တော်တို့ဒီအဲလက်ရှိကျွန်တော်တို့နိုင်ငံရဲ့အနေအထားမှာကြည့်မယ်ဆိုရင်လည်းခေါင်းဆောင်တွေကအဲ့ဒီစိတ်ဓာတ်မရှိခဲ့လို့ဘာပဲဆိုဆိုပေါ့လက်နက်ကင်ထားတဲ့ခေါင်းဆောင်ပဲဖြစ်ဖြစ်အဲတာမန်နိုင်ငံရေးတက်ကြွလို့ရှားတဲ့အစုအဖွဲ့ခေါင်းဆောင်တွေပဲဖြစ်ဖြစ်ကျွန်တော်တို့ကအဲ့ဒီစိတ်ဓာတ်ရှိကိုရှိရကျွန်တော်တို့နောက်ကဒီကိုကြည့်ရမယ်အဲ့လိုမကြည့်ခဲ့လို့ကျွန်တော်တို့ခက်ဆက်ဆက်မှာအဲကျွန်တော်တို့တိုင်းပြည်ဒါပြတ်ခဲ့ရတယ်အဖွဲ့အစည်းတွေဆိုရင်လည်းကမ္ဘာစာမျက်နှာမှာတော့တကယ်မြောင်းနေကကလေးကချေတာတာအဖွဲ့အစည်းတွေဖြစ်ခဲ့တယ်လောလောဆယ်တက်မတော်ဆိုရင်လည်းကြည့် IBA တက်မတော်ဆိုတာခံယူထားပြီမဲ့လို့ဒီမိုက်ကိုင်းပုံစံဖြစ်ခဲ့ရပြီအခုဆိုရင်နိုင်ငံတကာရဲ့ခြင်ဘက်ပြည်သူ့ရဲ့ခြင်ဘက်ဖြစ်ခဲ့ရတကယ်တော့ကောင်းဆောင်စိတ်မရှိလို့ဒီနောက်မှာရှိတဲ့လူတွေရဲ့အကျိုးစီးပွားဖွံ့ဖြိုးတိုးတက်မှုဆိုတာထက်ကောင်းဆောင်နေရာကိုရောက်ပြီဆိုတာနဲ့အနိုင်ကျင့်ပေါ်ကြလို့စိတ်တွေဒီဟာဒီဟာကိုအခွင့်အရေးအဖြစ်နဲ့ကိုယ့်ကိုယ်ကိုအတွက်အသုံးချပြီးတော့ကိုယ်အကျိုးစီးပွားပဲကြည့်ကိုယ့်နောက်မှာရှိတဲ့ပြည်သူတွေအဖွဲ့အစည်းတွေလူပုဂ္ဂိုလ်တဦးတယောက်ချင်းစီတွေကိုမေ့ထားပြီးတော့ကိုယ်အကျိုးစီးပွားပဲကြည့်နေကြလို့ဒီလိုပျက်စီးခဲ့တယ်ပေါ်ကြရင်တော့ကောင်းအဖွဲ့အစည်းတေးသေးလေးပဲဖြစ်ဖြစ်အဖွဲ့အစည်းအကြီးကြီးပဲဖြစ်ဖြစ်နိုင်ငံကိုဦးဆောင်လာရတဲ့အချိန်မှာပဲဖြစ်ဖြစ်ကျွန်တော်တို့ဟာကောင်းဆောင်ဆိုတာကဒီဖွဲ့စည်းဒီပုံကိုယ်တွေဒီပြည်သူတွေရဲ့အရေးဖြစ်တယ်ဒီလူတွေရဲ့အုပ်ချုပ်သူမဟုတ်ဘူးတာဝန်ခံတာဖြစ်တယ်ဆိုတဲ့အသည့်ကျွန်တော်တို့မွေးထားဖို့ကျွန်တော်တို့ယင်ထဲမှာရှိတင်တယ်လို့ကျွန်တော်တို့ဒီလိုပဲပြောချင်တယ်အခုဆိုရင်လက်နက်ကင်ပြီးစစ်တိုက်တယ်ဆိုတာကလည်းအသက်အန္တရာယ်နဲ့အခက်အခဲတွေဆိုတော့ရှိတယ်ကြောက်ရနိုင်တယ်ပေါ့ဗျာအဲ့ဘက်မှာဘုန်းတော်ကတော့ရဲဘော်ညီကိုတွေအနေနဲ့တိုက်ပွဲအတွက်အစဉ်သစ်ဖြစ်အောင်ဘယ်လိုလေ့ကျင့်မှုတွေပြင်ဆင်ပေးထားလဲဆိုတာပြောပြလို့ရမလားခင်ဗျာဟုတ်ကဲ့ကျွန်တော်တို့ပြောခဲ့သလိုပေါ့ကျွန်တော်တို့အညာဒေတာကလက်နက်နဲ့မယင်းနေဘူးစစ်နဲ့မယင်းနေဘူးအနေထားတစ်ခုအရာကကျွန်တော်တို့ဒါနောက်ဆုံးလမ်းစဉ်အဖြစ်နဲ့ဒိုင်းနာအားလုံးနဲ့အတူတူရက်တီပြီးပါဝင်လာကြတာအဲ့တော့ကျွန်တော်တို့ကစစ်ရေးစစ်သွေးမပြေဝဘူးเนาะအဲ့ဒီတော့ကျွန်တော်တို့ကဒီတော်လိုင်းရဲ့အစမှာတော့ဘာတင်သားမှာကျွန်တော်တို့မပြင်ဆင်နိုင်ဘူးဥပမာမီးလောင်နေတဲ့အိမ်ကိုငိမ့်ဖို့ကျွန်တော်တို့မီးသက်တင်တန်းသွားမတက်နိုင်ဘူးရှိတဲ့ရေဘုံနဲ့ကျွန်တော်တို့ငိမ့်ညရသလိုပဲကျွန်တော်တို့လုပ်ခဲ့ကြရတယ်ဒါပေမဲ့မငိမ့်သေးတဲ့ဒီမိတော့ကိုငိမ့်ဖို့ကျွန်တော်တို့ဘယ်လိုပြောမလဲအချိန်တွေဖဲ့ပေးခဲ့ကြရတယ်စစ်ပညာတွေသင်ယူဖို့သင်ယူဖို့အဲ့လိုသမယောကြာသင်ယူမှုကနေပြီးတော့ကျွန်တော်တို့တကယ်ကိုပဲစနစ်တကျသင်ယူမှုအထိကျွန်တော်တို့ဒါကိုလည်းတွားနေပါတယ်ဒါတွေမပါဘဲနဲ့လည်းကျွန်တော်တို့မလုံနိုင်ဘူးခုနပြောတဲ့အသက်တွေဘဝတွေရင်းပြီးလုံရဟောကျွန်တော်တို့စနစ်မကျလို့ရှင်အသက်တွေလည်းဆုံးရှုံးမယ်ကျွန်တော်တို့ရှာပွေထားတဲ့အင်အားတွေလည်းရန်သူစီကိုရောက်သွားနိုင်တယ်ဆုံးရှုံးသွားနိုင်တယ်အဲ့တော့ကျွန်တော်တို့ကစစ်ပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထက်ရှိမှာအများကြီးအတွေ့အကြုံရှိတယ်ကျွန်တော်တို့ရဲ့ညီနောင်နေဇီမာစနစ်တကျလေ့ကျင့်သင်ကြားတဲ့အပိုင်းပေါ့အဲလူဦးရေဆယ်ကဏ္ဍယာကဏ္ဍယာကဏ္ဍနဲ့ယာကြီးကဏ္ဍထိကျွန်တော်တို့ဒါစစ်ပညာစနစ်တကျတင်ယူပြီးတော့ပူးပေါင်းလှုပ်ဆောင်တဲ့အနေအထားထိသွားနိုင်အောင်အဲကျွန်တော်တို့ပြင်ဆင်နေ